Hello จีไวกันนี่จูซูบาเร่ดีเข้าตัวจีก้าลงงูวาลันเนียสแกนห้องสูเรสันลิวยาวเขบาเร่ตุสียาเมนูอัดเด็ดทวัดเดจัดเชนซ์ฮอปโปกูจีนยามาลียาซาเจเนสูรูยาวเขราวาตุเทมาจัดตาดงลีรีรอจดจอมยามยาบาบาเร่ดาลียาว่าอุปเกมะนัดตรงเราสาธาบีบาบีตู้ยาดาลียาทุกลีเนี่ยสายมสูบเอาตู้เย่มาจีเช่นยาดาลีที่เธอปูเส้นเปลือยเช่นปูสาเก่ามาไหมดาลียาว่าอุชูเกมะตัวรสเลียลีบาบีทาวาเร่ตู้เล่สายมสูบเอาสาลูเก่ามาเร่ทำไมซีลี่รอเนเน่ลิมยาเรลูเทมาเร่จะเช่นจะมาอายุส่งลิงเล่ป่าบาดีเลยยิสุลาโรอายุลีเทวีขณะทัดทายบ่เนาะดาลียาอเมอุเกมาอเมียโรสาก้าวเนลูเปียวบาร์เลยมาลาจาจวยลีเยมาลายาดาลีเลสาลูกาวมาเลยทำไมคนน่าเปียวตัวลูซีลีโรนเนมยาเลยบ่เนาะสตรอเบอรี่ละเผียวอ่ะรอเปียๆนิดๆลีเนี่ยหมูโลตอกกางเมทินทาไปมั้ยสตรอเบอรี่ดิอ่ะอแม่หล่นนี่รอบ่เนาะวายยะตาอะแยอะยะตาปုံจันမျိုးลีဖြစ်နေပါတယ်အဆင်မပြေခဲ့ပါဘူးသူရဲ့ချက်ချင်းဇက်လီอ่ะတော့တော်တော်လေးစားလို့ကောင်းပါတယ်ဒါပေမဲ့သူတို့ပထမပြင်ထားပြီးတဲ့အရေးပုံစံအတိုင်းကကြတော့နည်းနည်းအဆက်ကလေးပဲကဲနေပြီးတော့အချင်းမပါဘူးပေါ့เนาะအနေဂျီရိုအချင်းလေးထည့်ဖို့တောင်းပြီးတော့အချင်းအနှစ်ကလေးထည့်ပြီးစားတော့ချင်းဆက်လေးဖြစ်သွားပြီးတော့စားလို့ကောင်းပါတယ်။သူစီမှာအစဉ်ပြေရာတစ်ခုကအနှစ်ရတာကိုလိုတလောက်ပေါ့နော်အချင်းဆက်တောင်းလို့ရတာရဲ့ဟင်းရည်ကိုလိုတလောက်ထပ်ထပ်ပြီးတောင်းလို့ရတာရဲ့အစဉ်ပြေပါတယ်။အမိုရဲ့အရွက်ရည်ကိုအရွန်ထပ်မှစားတာ3500ပေးရပါတယ်။ဈေးလေးနည်းနည်းလေးများပါတယ်။အရွက်ကိုထည့်ပေးထားတာနည်းလို့ဆိုပြီးတော့နောက်ထပ်ပွဲသေးသေးတစ်ပွဲတော့ထပ်လာပေးသွားပါတယ်။ပြီးတော့သူ့ဆိုင်မှာဝန်ထမ်းလေးတွေရဲ့ customer service အဆင်ပြေပေမဲ့ service charger 10% ကောက်တာတော့အဆင်မပြေပါဘူး။သူရဲ့စက်သားကအရေခွန်လေးတွေပေါ်မှာတော့ဗောနော်အမွှေးလေးတွေမပြောင်းပါဘူးဂျီရိုအချင်းအဆက်အနှစ်ကလေးတွေထပ်တောင်းပြီးထည့်ထားတဲ့ကြက်ချင်ဆက်ရဲ့အရာသားလေးကိုတော့တော်တော်လေးကြိုက်ပါတယ်ဒါလေးကဒက်ဇတ်ပွဲတွေဟာစတော်ဘယ်ရီဘင်းဆုပါသူရဲ့ရေခဲမုန့်လေးကစားလို့ကောင်းတယ်စတော်ဘယ်ရီကလည်းယူပုံစံလေးဆိုတော့ခုနကလက်ဖြော်နဲ့မတူဘဲနဲ့စားလို့ကောင်းတယ်ပြီးတော့အောက်ဖက်ထဲမှာနွားနို့ရဲ့နို့စီရဲ့ရောထားတဲ့ရေခဲအမုန့်လေးတွေလည်းထည့်ထားတယ်ပေါ့နော်အဲ့ဒါလေးကလည်းစားလို့ကောင်းပါတယ်ဒါလေးတွေကတော့အိမ်ရအတော်တွေအတွက်ပါဆယ်ဝယ်လာပေးတာလေးတွေပါကင်းဘတ်လေးတော့ခြေသိမ့်မကြိုက်ပါဘူးဝတ်မှုလုံးလေးရတော့စားရမဆိုးပါဘူး။ကျန်တဲ့နှမျိုးကတော့ကြေမမီးကြည့်လိုက်ရလို့အရသာမပြောနိုင်ပါဘူးရှင်။ဒါဆိုဒီနေ့ဗီဒီယိုလေးကဒီလောက်ပါပဲ။နောက်ဘလော့လေးတွေကြမှာပဲထပ်တွေ့ကြမယ်နော်။တတား